တက်ဆက်ပေးမဲ့တဲ့ရင်ကတော့တန်ဃာရုံနဲ့လူဦးရေ50ခန့်လက်ဘရောင်းတောင်ရေကိစ္စနဲ့ဆက်လျင်ပြီးရန်ကုန်မြို့မှာဆန္ဒဖော်ထုတ်မှုပြုလုပ်ဆိုတဲ့တဲ့ရင်ကိုတက်ဆက်ပေးမှာဖြစ်ပါတယ်2023ခုနှစ်ဧပြီလ26ရက်နေ့မှာဖြစ်ပွားခဲ့တဲ့လက်ဘရောင်းတောင်အရေးကိစ္စနဲ့ပတ်သက်ပြီးရန်ကုန်မြို့မဟာဗန္ဓုလပန်းချီအနီးမှာမနေ့ကညနေကဆန္ဒဖော်ထုတ်မှုပြုလုပ်ခဲ့ပါတယ်။အဲ့ဒီဆန္ဒထုတ်ဖော်မှုကိုရန်ကုန်ပြည်သူ့အကျိုးဆောင်ကွန်ရက်မှဦးစီးပြီးဆောင်ရွက်ခဲ့တာဖြစ်ပါတယ်။အဲ့ဒီဆန္ဒထုတ်ဖော်မှုမှာတန်ဃာရုံနဲ့လူဦးရေစုစုပေါင်း50ခန့်ပါဝင်ခဲ့ပြီးအချက်5ချက်ကိုတောင်းဆိုဆန္ဒပြခဲ့တာဖြစ်ပါတယ်။အခုဆန္ဒထုတ်ဖော်မှုမှာဦးဆောင်ဆန္ဒထုတ်ဖော်ခဲ့တဲ့ရန်ကုန်ပြည်သူ့အကျိုးဆောင်ကွန်ရက်ဟာလက်ဘရောင်းတောင်အရေးနဲ့ပတ်သက်ပြီး2022ခုနှစ်ဩဂုတ်လမှာစတင်ဆောင်ရွက်ခဲ့တာဖြစ်ပါတယ်လက်ရှိမှာလက်ဘရောင်းတောင်အရေးကိစ္စနဲ့ပတ်သက်ပြီးအဲ့ဒီဖွဲ့စည်းမှာဖမ်းဝင်ရန်ထုတ်ခံထားသူ15ဦးနဲ့ဖမ်းဆီးခံထားသူ2ဦးရှိနေတယ်လို့သိရပါတယ်ရှင်ဘဝရဲ့ဖြတ်တန်းလာတဲ့အချိန်တိုင်းမှာမိသားစုဆိုတဲ့အရာကြောင့်ပျော်ရွှင်ခြင်းနဲ့မှုတွေနဲ့ပြည့်ဝနေခဲ့တယ်လေ။ဒါပေမဲ့ကျမအသက်အရွယ်ရလာတာနဲ့အမျှနောက်မှကြံနေခဲ့မယ့်နေ့ကိုချိုးမြင်လာတယ်လို့ပဲ။အသက်အရွယ်ရလာတာနဲ့အမျှအရိုးတွေအသိသေးစားညွန်နေလာပြီးတွားလာလို့ရှာနိုင်စမ်းတွေရောကြလာလေရှိတယ်။ဒါတွေကိုရှောင်ရှားဖို့အတွက်တာမန်တို့တွေထက်ကယ်လ်ဆီယမ်နဲ့စပုံမှုပါဝင်တဲ့အယ်လင်းကိုနေ့စဉ်တောက်လိုက်ပါ။100ဂရမ်အပြင်400ဂရမ်ထုတ်ဖို့ပုံစံအသစ်နဲ့လည်းရရှိနိုင်ပါပြီ။